နောက်ဆုံးပြိုင်ပွဲဝင်အတွဲလေးကတော့ဟင်းရနဲ့ Morris ဆက်ကြည့် performance လေးအဲ့လိုပဲဖြစ်ရမယ်နောက်ဆုံးတွဲဆိုရက်နောက်ဆုံးပဲအိမ်နဲ့လွယ်သွားလားမသိဘူးနော်မိတက်ကရောက်မယ်တော့ပဲဖြစ်နေဟုတ်ပြီဒါကအခုအတွဲလေးကထွက်လာတာဒါပေမဲ့တကယ်ကျတော့ဒါစစ်မြေပြင်တော့လုံးဝရှော့ပေးလို့မရဘူးရန်သူတွေပဲကိုယ်အတန်ကသူ့လွှမ်းနိုင်မှာကိုကနိုင်မှာကိုယ့်ရဲ့ performance ကသူ့လွှမ်းနိုင်မှာကိုကနိုင်မှာဒါစစ်မြေပြင်တော့လုံးဝရှော့ပေးလို့မရဘူးမိန်းကလေးဆိုပြီးတော့လည်းညှာကြမလို့ဘူးโอเคနော်ယောက်ျားလေးကမှဘောင်းမီပြဲနေဆိုပြီးတော့လည်းညှာကြမလို့โอเคမင်းတို့ကဘာလဲရှစ်နေကြတယ်ပြောစိတ်အောင်တက်လက်တက်မျက်နှာဆိုဒုက္ခတိုင်း ready အစင်းဖြစ်နေမှာပါကပတ်တွေလည်းကျွတ်နေ ready solution ကပတ် style အော်ရေဟုတ်ပါဟုတ်ပါမင်းတို့မှန်တယ်ငါတို့မှ okay ကိုင်နော် ready 1 2 3မင်းရဲ့ဆန်တွေလေမလွင်နေတဲ့မြတ်တာလေးချက်ခွေရချင်လေကဲဆိုရဝဲဝဲကကြည့်ရှင်နဲ့နူညံတာကဲဆိုရဝဲဝဲကကြည့်ရှင်နဲ့နူညံတာကိုယ်လေးပဲအချိန်တိုင်းကြည့်ကငင်းနေလောက်ပါမယ်တာရင်လိုက်ချင်မရသေးတယ်ဒါဆိုရင်ခဲလာဆုံးလေနာကျင်ရဆိုလို့လိုက်ပါနဲ့ရောက်ခလာတဲ့ကြည့်တယ်စေတွေဝဲလို့ရှိတယ်နာကိုမင်းလို့ရှိတယ်မင်းလည်းချက်ချင်တယ်မင်းလည်းချင်တယ်ဒါပေမဲ့သိချင်ထားလို့ရတယ်ချစ်ခွင့်ရခြင်းပြီးပေါ်များတယ်ပြီးနားလိုက်တော့ဒီတော့လေစိတ်ရဟဲ့ဘာလဲပြတ်သွားတော့ငါနားမလဲနားတော့ပဲတပင်းတော့ကွာအေးနင်းကလည်းအရင်စီမျော तू ကသူ့ရဲ့ post ပါကနင်းကစီမျောလာတာနဲ့သမီးနဲ့အရင်တကယ်ကိုအရင်ကောင်းပါလေဒါပေမဲ့သမီးကတော့တကယ်ကိုလေးစားတယ်ကောင်လေးကဘယ်လို music မျက်စိမိတ်အန်ကျိတ်ပြီးတော့နော်တိတ်တိတ်ကရှုံးလိုက်တာပဲတိတ်တိတ်ကရှုံးနေတာမင်းတော့တကယ်လေးစားပါသမီးရဲ့စီမျောတော့ဝင်မှုရဆက်စရာသမီးနည်းနည်းတော့ရှော့ရမယ်နင်းရဲ့ရင်းနှီးပေါက်စင်ခုမှုလည်းရှော့ဒါလည်းရှော့ဘယ်လဲရှော့မိတခါတက်ခွာလိုက်ပါလားဟုတ်ပဲကျွန်တော်တို့ရဲ့ရဲပေါက်စက်ပြီးသူကလည်းရဲတာပြောမရအောင်အရင်လည်းရဲစက်ရဲတော့ဟုတ်လားသူကပြောရင်းလို့ပါလေဆက်ရှူရမှာရှိမှဟေးကောင်းပါလို့အရင်သူကတော့ကောင်းပါကြီးကျွန်တော်တဲလေးရလဲအရင်တောက်ဝင်ခံစားမှုကအရင်ဟိုဘူဖေးဖြစ်နေတယ်မင်းရဲ့ရဲစက်ရဲဖြစ်မှုကလက်ရဲမှုဟိုအကောက် confidence ရလဲစက်စိတ်ရပြီးဖြစ်နေတယ်ဆိုတော့နှစ်ယောက်စလုံးကတော့ဘူဖေးတင်းနေမှာဘူဖေးတင်းတက်ပါတယ်ဒါမဲ့အရင်ကြောက်တာis the ဒီအတွဲတော့ခီးရတယ်နော်ဒီလိုက်ပညီသူများတိတ်ချင်းကိုပိုင်းတိတ်ချင်းဆိုရဲဒါပေမဲ့သူများစာသားတွေလက်ပြီးစီးဝင်မေး action ရန်ကောက်လို့ပြောချင်ပါတယ်နော်ညစတော့ကြောက်တယ်သူဒီအတွဲအမမပေးရဘူးကောင်းနေတယ်ကောင်းတယ်ကောင်းတယ်ဘယ်လိုလဲပြောကောင်းတယ်ကြိုက်တယ်ဒီလိုပဲဖြစ်ရမှာသူငုံနဲ့သူ့မှာနေတော့အဆက်ဟမိနေတာ तू ကလည်းအချိန်ကြီးခါခါရှောက်ပြရတော့ရှောက်တယ်မပြီးတော့ဘူးဒီဘက်ကလည်းမင်းရဲ့ဆန်လွယ်ဒီလိုပဲဖြစ်ရမှာဒါမှဘယ်လိုဖြစ်လို့လဲအဲ့ဆိုအမပြည့်စီပေးလိုက်ရင်ကောင်းလားပေးလို့ရတယ်ဒီအတွက်ပေးပါโอเคဆက်မဒီပေးလိုက်ပါဘာဖြစ်ရှောက်ပါလဲစားလာတွေကနော် performance ကမလျှော့တော့နော်အပြန်လေးကကြိုက်တယ်အဲ့လိုမျိုးကြိုက်တာအဲ့လိုမျိုးတွေကိုကြိုက်တာကားညကြိုက်ဆရာရင်လိုက်ခဲ့နော်ကားညကြိုက်ဆရာရင်လိုက်ခဲ့နော်โอเคအဲ့တော့တဖေးဖေးနဲ့တိုင်ပွဲကအရှိန်ဟိုနေတက်လာပြီအားလုံးလုံးဝမလျှော့ဘူးနော် face လေโอเคခုတော့အတက်တရောရှင်မယ်ဝဲတားတွေသမီးအကုန်လုံးကျေးဇူးများတင်ပါတယ်โอเคအဲ့တော့အခုတော့တိုင်ပွဲဆိုရင်အမတ်စင်လေးတရုတ်ဆောင်စွမ်းရည်လာပြီโอเคတရုတ်ဆောင်စွမ်းရည်ရကြတော့ဘယ်လိုစစ်မှလဲဆိုတော့ခုနလိုပဲစုံသွဲရှင်ပြရမယ်စုံသွဲရှင်ပြတဲ့အခါမှာဒီကပထမဦးဆုံးဟိုးဆရာတို့ငငယ်တုန်းကခစ်ကကြော်ညာတချင်းနေ
အဲ့ကြော်ညာတချင်းကိုတစ်ခေါက်ဖွင့်ပြမယ်ပြီးတော့အဲ့ကြော်ညာတွေကအတိုင်း Mr. Miss Girl ကပြန်ပြီးတရုပ်ဆောင်အောင်โอเคနော်ဟုတ်ပြီနော်ဟုတ်ပြီဟုတ်ပြီအားလုံးသဘောပေါက်လားဟုတ်ပြီပေါက်ပါတယ်ရန်တော်ရန်နေနော်ပြီးကနေမှအရန်တော်လာတယ်ကွယ်ကလေးတွေက Morris name Minkan Okay တာလို့နှစ်ယောက်တာလို့နဲ့သမီးတို့နှစ်ယောက်ဒီနားလာမယ်ဒီမှာတစ်ချက်ကြော်ညာလေးပြOkay, ready? 1, 2, face ကုနာလေသူနောက်ကခါကိုကင်ပြီးတော့လေတွန်းလိုက်တဲ့အချိန်မှာလေတွေးလိုက်တာဘာလဲသိလားဆွဲတော့အတွင်းခံရတော့မယ်ရဲဆိုတော့စောက်လိုက်တာဟုတ်လေဒန်အဲ့ဒီမှာဒန်စီရလေဆရာကွတ်တီတော့ဖြစ်ဖြစ်အော်ကဲကွတ်တီအဲ့ညာကွတ်တီပဲဆရာဒန်စီတာဒီလိုဆိုမဲ့ကြိုပြောအရှက်လေးဖယ်ပြီးမယ်အရှက်ပါပါလို့ face တခါဘယ်လောက်ပေးကောင်းလဲကြိုက်တယ်ဒါပေမဲ့ကြိုက်တယ်ဆိုပေမဲ့ပြီးတော့ပြည့်နေဒါပေမဲ့လည်း short မှတော့ရမှာမဟုတ် short တိုင်းကစားချင်တာခုအမပေးရများသွားပြီနည်းနည်း short ချင်တာကဲရတားနဲ့မီးရအတွဲညီညီတယောက်ဆောင်သွားတယ်ကျွဲကောင်းပါလေလို့ပြောကောင်းပါလေဒါပေမဲ့ရှင်းစာသားလေးတွေတော့မရဘဲနဲ့ဝါချနေရတယ်ဝီဝါနေဝင်ဝါနေရပေါ့နော်စာသားရ rhyme လို့ပါမရအောင်ရှင်းနေဆိုတယ်ဘာလို့တားဆိုလို့ရှိရင်မပိတ်ခဲ့တယ်ဝါနေသူဝါတာတော့နောက်ဆုံးမှဝါတာဘယ်လိုချင်းပေါက်လဲကျွန်တော်ပို့ဆိုလိုက်တာသူတို့ထဲမှာမပါဘူးဒီသမီးမဲသူတို့မှာလားဒီရှင်းပြဒီခုနကြောကြမှာပါဟုတ်လေကျွန်တော်ရဲ့စာသားပို့ထိတာအေးအရှမ်းပေါ့ထည့်လာโอเคအဲ့တော့နှစ်ယောက်စလုံးကို9မှတ်စီပေးလိုက်ပါကြောက်9မှတ်စီကျေးဇူးများကြီးတင်ပါတယ်ရှင်ကျေးဇူးတင် is the thank you so much oh bye okay style နောက်ထပ်ပြန်ပွဲဝင်အတွဲလေးရတော့ဟိန်းရနဲ့ရဲရင်တော့ကြည့်လေကောင်းတယ်ဟုတ်စကားပြောဟိုပြစကားလည်းမပြောတော့ဘူးကြောက်လို့တာကိမှုရနည်းနည်းဖြစ်တာโอเคနော်ဒီကောင်းမှာတော့မကုန်ပါဘူးခုနကပြောလို့ဟုတ်လားဒီကโอเคပေါ်ပေါ်ထိုင်အဲ့မရမလို့ဟမ်ဒီဟောလာ2, 3 action
တယ်လို့နော် တားလေးကနည်းနည်းကောင်မလေးရဲ့ရှက်သွေးဖြာဖို့နည်းနည်းယူလာတာဒါပေမဲ့ကောင်မလေးကကျ rerun ဝါ ဒါပေမဲ့တိုင်ပင်လေးကတော့စီးချက်ကတော့ညီတယ်ဒါပေမဲ့စာသားတော့ rewrite ဆို rhyme ဆိုဝါအဲ့မြို့ပြောနေတာဟဲ့အဲ့မြို့ပြောနေတာဟဲ့ ဆရာသူ project ကြီးတစ်ချင်းလဲဝါတယ်ဆရာ ပြောတာမကောင်းပြောတာ project ကြီးတစ်ချင်းလဲဝါတယ်ဆရာ အဲ့ဟာမှဝါတာရမ်းကြိုက် သူက rewrite မ rewrite မလီလီဝါမ rewrite ဝါ အဲ့တော့ ရောက်တော့ရောက်တယ်ဒါပေမဲ့မရောက်ဘူး ရမ်းတိတ်မချစ်ဘူးနော် သွားချင်တာတော့မြန်မာပလာဇာဒါပေမဲ့တော်ဝင်စနမှာပြတ်ချန်ခဲ့တယ်အဆင်မပြေဘူးလို့ပြောချင်တာနော်မြန်မာပလာဇာကနီးတယ်ဒါပေမဲ့ယူသွားရင်ကိုကိုင်းပြီးတော့ယူတော့ဆုံးသွားတာဆိုတော့အေးဆိုတော့ရှော့ရှိနေအမက်နေနေတော်တော်နေနေ နော် ကူမဟုတ်တယ် အဲ့တော့ ရှော့ရှိနေပြီကိုငယ်လေး တားတော့စိတ်မကောင်းပါဘူးကွယ်တားကတော့ကိုဒီနေ့ရှက်သွေးလေးဖြာပြီးတော့ဗောနော်နည်းနည်းလေးအိုးတိတ်တိတ်ကြိုက်ဆိုတော့တိတ်တိတ်ကြိုက်တာဗာလဲသူခင်းနေမှပေါက်နေတာ အမတ်ကိုအပြည့်ယူရမယ့်အချိန်မှာတိတ်တိတ်ကြိုက်မလာခင်မှာ तू ကဖိပေါက်မှုပြောလို့ဆိုတော့ ဘလို့ဘာလဲတိတ်တိတ်ကြိုက်သွားလဲတော့မသိဘူး တိတ်တိတ်ကြိုက်ကလုတ်ပါစီလေကမောက်လေးပေးလို့လိုက်မင်းကအဖေတော့လောက်ရမှာမင်းကဖိပေါက်တာလို့လိုက် အဲ့တော့တားကိုတော့6မှတ်ပဲပေးလိုက်တယ်ပေါ့နော်6မှတ်သမီးကတော့ဟောဖြစ်ပါဒါပေမဲ့ဘာဖြစ်ကိုယ့်ရဲ့တွဲဘက်ကအဲ့လောက်မပါလာသမီးမှလည်းလောက်ခွက်နေတိတ်မရတော့ဆရာနားလဲပါဒါပေမဲ့ဆရာသမီးကတော့9မှတ်ပေးလိုက်မယ်နော် ချက်လို့လေချက်မင်းတို့ပဲလို့ပြော အဲ့နဲ့ရှော့နော် ကပေါ်နာခိုင်းစကား Okay thank you Saka Okay ဒါတော့သမီးတို့ကျေးဇူးပါ လာရ Okay နောက်ဆုံးတိုင်ပွဲစုံတွဲရတော့မီကီနဲ့ဝူဝီ 6မှတ်တယောက်ချုံ ဟုတ်ပြီဟုတ်ပြီ ကင်မရာနဲ့ထိအောင်မလေးကြောက်လို့တဟဲ့ fish တို့ရောမားပြီဟင် အေး သမီးနှစ်ယောက်ခေါ်မေးရလား fish တို့ရောမားပြီဟင် အေး သမီးနှစ်ယောက်ခေါ်မေးရလား စစ်တာဂရုခဏမှလည်း အဲ့ဒါမှလည်းညီမတွေဖြစ်နေတယ်ဟဲ့ तू အဲ့လိုဖြစ်သွားနေကြောင်ကောက်သွား influence တို့နေမလွားမိုးနဲ့လေတတ်ဘေးဖဲလိုက်ဆွဲဆွဲတော့တာပဲ Okay โอเคတားတဲ့သမီးဒီမှာလာကြည့်မယ်ကြောင်ကြောင်လေး ပါ တချင်းလေးကမျိုးမျိုးလေးနော်လုံးဝရှော့လို့မဖြစ်ဘူးနော်တချင်းလေးကအရန်မျိုးတယ်လုံးဝ လက်ပြီးတော့လှုပ်ရှားနေတာသဘာဝစာပဲ အခုချိန်မှာလုံးဝဆယ်ကျော်တက်လေးလုံးဝဖလန်းဖလန်းဖြစ်နေတဲ့ဟာလေးဖြစ်နေရမှာနော်တချင်းလေးကတားနဲ့သမီးကိုဆရာညောင်မှန်းထားတယ် အ နော် များကြီးညော်မှန်းထားတယ် အများကြီးညော်မှန်းထားတယ် အများကြီးညော်မှန်းထားတယ် မားပါလေတို့ သမီးနဲ့သမီး တားနဲ့သမီးလို့သမီးအဲ့နဲ့သမီးမဖြစ်နေနဲ့နော်ဒီဘက်ကတားလည်းနည်းနည်းထိမ့်မယ် သမီးစတာစတာ တာဒီဘက်ကသမီးကလည်းအရန်လမ်းမှုတွေမလုပ်နေနော် ဒါလည်းအရန်မစီမျောနေဒီဘက်ချမ်းပါနေဒီဘက်ချမ်းပါနေဟိုဘက်ချမ်းပါနေတာကောင်းနေပြီရန်ကောင်းနေပြီ โอเคကောင်းနေပြီကောင်းနေရဆိုတားနဲ့သမီးနဲ့ ready လုပ်မယ် 2 3 action လာလာ
ပထမတစ်ခါတော့ပြောရလို့ရှင်တော့ဟိုကလေ ငါတို့တက်ဆိုးတယ်ငါတို့တက်ဆိုးတယ် ဟိုကလို့ဖြစ်နေငကားကလို့ဖြစ်နေတယ်ဒီအကောကအဆုံးမလာတာလေအစားကလေးဒီလိုနေတော့ငကားမအောင်နေတယ်အဲ့ဒါလေးတစ်ဖြတ်ပဲဒါပေမဲ့စစ်စရာဟန်ပန်လေးရောရှိရလို့ပြောချင်ပါတယ်ဒါပေမဲ့စစ်စချင်းငကားစီမောင်းလာတယ်အဲ့ဒါအစ်မပြေပေါ့နော်ဒါပေမဲ့အစတော့နည်းနည်းမကောင်းခက်လည်းမကောင်းနဲ့နောက်ဆုံးတော့အကောင်းဆုံးဖြစ်သွားတယ်ပေါ့အဆုံးတက်ကရွှေပေါ်ကန်ဒီနဲ့ပြီးသွားလို့ အဲ့ဒါကြော်ညာရဲမှာမပါတော့ကိုကထိတ် ထည့်လိုက်တယ် creative ဖြစ်တယ် creative တဲ့သမီးလေးကလည်းတော့လုံးဝမလျှော့ဘူးနော်သမီးလေးကချက်ငယ်ရဲ့ item တွေပါပါတယ်ဒီလုံးလေးပြူးပြီးတော့ဒါလေးရိုင်ပါရဲ့နော် item တွေပါပါတယ်ဒီလုံးလေးပြူးပြီးတော့ဒါလေးရိုင်ပါရဲ့နော် အဆုံးတက်လိုက်ကြတော့တမီးရဲ့စပင်းလေးနဲ့ကစားလေးကဆိုရွှေပန်းလေးကိုကောင်းပါလေဒါပေမဲ့အရန်တော့မကောင်းဒါပေမဲ့ကောင်းတယ် ဟိုအလဲထဲမှာစာသားမိတ်သွားစာသားမိတ်သွား ရီရန်ဝါတမီးလည်းဟိုတက်လမ်းစလိုက်ပြန်ပြီရီရန်ဝါမရဘူးရီရန်ဝါတယောက်ပဲရှိတယ်နည်းနည်းရန်ပြရမယ်ဟိုကရီရန်ဆဝါလေโอเคဆိုတော့အမတ်ကိုပထမတက်တော့တော့မထီဘူးဒုတိယဟာထက်တော့နည်းနည်းတာတယ် ဆိုတော့ ဆိုတော့ကိုကြီးတဘောခဏနဲ့အဲ့ဝုံးမှာဆိုတော့ तू ပဲပေးရနော်ငါလည်းပါအခုတော့သူ့ကိုရှယ်တာလို့ခဏပြန်ချောင်းမိရိုက်နေမှာဆိုလို့ အိမ်ပြန်ရတယ်ဒါနဲ့ထုတ်ခံအိမ်ပြန်ရတယ်ဒါနဲ့ထုတ်ခံ โอเคအဲ့တော့ ရွှေပန်းနီဦး သားနဲ့သမီးကိုနှစ်ယောက်ကိုရှင်းမစီပေးလိုက်မယ်နော် အဲ့တော့အကြောင်းပြောနေပါ ပြီနေရာပြင်နိုင်ပါပြီ အဲ့တော့ဒါလေးပြော ဟာ ဒီကပြန်တော့စမ်းတော့ဒီကမခန်းလာတော့ဟဲ့နင်းမခန်းဘူးနဲ့အမတ်ရှော့ပဲရှော့ကမလေးကမိန်းကလေးလိုထိုင်မှာအရင်ကြားနေအေးကီတီပဲလို့ပြီးထိုင်မှာကြည့်ကြိုက်ကြပါလေ သမီး ဟဲ့အေးအဲ့လိုလုပ်ပါကုမ္ပဏီတိတ်ခါကြရနော်ကုမ္ပဏီတိတ်ခါ သမီးတို့ဇပွဲလာကြည့်နေကြတာโอเคအဲ့တော့အခုပြိုင်ပွဲကတပည့်မဲ့အချိန်အရန်တက်နေပြီနောက်ဆုံးပြိုင်ပွဲပဲကျန်ပါတော့တယ် the last the last ပြိုင်ပွဲပဲကျန်ပါတော့တယ်โอเค the last ပြိုင်ပွဲကနေပြီးတော့အမတ်တွေအများကြီးပြန်တည်သွားလို့ရနိုင်တယ်နော်အမတ်နဲ့လူတွေရတယ်ဘာမှစိုးရိမ်စရာအကြောင်းမရှိဘူးအမတ်ပြန်တည်လို့ရတယ်အမတ်များတဲ့လူတွေရတယ်ကိုမန်တက်နေစရာမလိုဘူးနော်โอเค သူကအမတ်ကိုအများကြီးပြမယ်အများကြီးရှော့မယ် ဟုတ်တယ်ဒီနောက်ဆုံးပြိုင်ပွဲအများကြီးပဲပြီးတော့ကိုယ့်ရဲ့စဉ်းစားတွေးခေါ်ဉာဏ်ရှိရဘာစဉ်းစားတွေးခေါ်ဉာဏ်လဲဆိုရင်ဟာတစဉ်းစားတွေးခေါ်ဉာဏ်ဟာတမြောက်နေရမယ်ကိုပြောလိုက်တဲ့စကားလုံးလိုက်ရဟာတမြောက်နေရမယ်ခင်ဗျာဘာလဲဆိုတော့ question and answer နော်ဥပမာဆိုလို့ရှိရင်ဘယ်လိုမျိုးလဲ question မှာ question and answer မှာပထမဆုံးထားပါအောင်ဘယ်လိုပြောမလဲ ဆရာ question ကဘယ်လိုပေါင်းလဲ QUESTION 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 is question နင်းကဘာလဲပြောမခန့်တာလား minus 1 ဆက်ပေးလိုက်မယ်နော်ဘယ်လို ဆရာခံပြောနေရ -1 တက်လိုက်မယ် သူကအဲ့လိုဆရာခံပြောနေပြီသပင်းဘေးဘက်ကဖောင်းနေပြီဆရာခံပြောနေပြီသပင်းဘေးဘက်ကဖောင်းနေပြီဆရာဆောက်လေးဖောင်းနေတာမသိလို့မေးတာမဟုတ်ငါတို့လည်းဘာမှမဆိုင်ဘူးနင်းကလေဆရာဆောက်လို့ဖြစ်တာ โอเคဘယ်လိုမျိုးလဲဆိုဥပမာဆိုရင်ဥပမာပေါ့နော်မြန်မာနိုင်ငံကြီးကိုဘယ်လိုအကျိုးပြုမလဲဆိုရင်မေးခွန်းမျိုးမေးခဲ့တယ်ဆိုလို့ရှိရင်ဘန်တွေကိုတော့ဖောက်မယ်ခိုးဆိုးလူရဲ့နိုင်မယ်အဲ့လိုမျိုးဟာတာဖြစ်ကြမယ်ကြောင်မြတ်နေဖြစ်နေရမယ်ဟာတာဖြစ်နေရမယ်အဲ့ဒီကိုပြောတဲ့စကားလုံးကဒီမှာရှိတဲ့လူတွေအကုန်လုံးကိုပြိတ္တကိုပွဲကြဆိုင်နေတဲ့စကားလုံးဆိုလို့စကားလုံးမျိုးတွေစဉ်းစားတွေးခေါ်ဉာဏ်နေဆိုလို့ရှိရင်အမှတ်ရမယ်မဟုတ်ဘဲနဲ့ရိုးရိုးကြီးပြီးသွားရဆိုလို့ရှိရင်တော့အမှတ်ရှော့ခံရမယ် ပြောင်းပြန်ပြောရမှာပေါ့နော် ပြောင်းပြန်မပြောချင်တဲ့ຢာအဓိကဟာတာ ကိုပေါ်မှာမူတည်ရဲ့ဘယ်လိုလဲဟာတညံရှိရမယ်ဒါပေမဲ့အဲ့ဒီဟာတညံလို့ချက်ထိုးညံfresh လည်းဖြစ်ရမယ်ဟိုစသစ်မှုလည်းရှိရမယ်ဒါပေမဲ့အဓိကတော့ joke ကိုလိုချင်တာ fish တော့ ပြောင်းပြန်မ မေ ဟုတ် ခွန်းเนี่ยအတိမေခွန်းနေပဲမေးမှာနော် ဒါပေမဲ့ဖြည့်ပြောင်းပြန် မေခွန်းက only တွေလုံးဝမမေးဒါပေမဲ့အဲ့ဒါမှဟိုလေဖြီတာနဲ့ဟဲ့လူဖြီရလားအဲ့လိုမျိုးဖြစ်ချင်တာဇပင်းအဖောင်းသားနဲ့အစ်ပြေလားနားလေလားတပြေဖောင်းလာပဲတွေ့တော့ တော့ဒီတိုင်းပဲရှိပါသေးတော့အမေရယ် ဟုတ်ပြီနော်ဆိုတော့မေခွန်းလေးတွေကတော့အရန်ကောင်းတဲ့မေခွန်းလေးတွေပဲဒါပေမဲ့ဖြီမယ်ဟိဆိုလို့ရှိရင်အဲ့လိုအဆက်အဟတ်မတဲ့ရင်တော့မှရုပ်ဖြတ်မယ်နံပါတ်1ကဟာတာဘယ်လောက်ထိရည်နိုင်လဲဆိုတော့အဆုံးဖြတ်မယ် โอเค အဲ့လိုမလိုက်ဘူး -1 ဟော give side ဘူးဟောချစ်ချင် -1 ခုနကနေခုံးနေလေနေချစ်ချင်စကားကလို့ပြီးတာရေးနေရမင်း
မေသမီးပေါင်းတော့ နဲ့ ဟဲ့ဒီမှာရန်လေးရှော့နေတော့ဒီတူနေ မေသမီးမပေါင်းတော့သမီး အာ ဆိုင် တော်တော်များနေမယ် ငါတိရဲ့နေနေလို့ရှင်ငါမွေးစားမိဒီမှာအမေရေးပါ ဆရာသူ့ချွတ်နေ ကဲအားလုံးထိုင်နေမယ်ထိုင်နေနေရမှာ ထိုင်နေတာကထားပါလေအဲ့တော့ရှော့ပြီ သူကရှာကားနဲ့အကုန်ကုန် minus ရှင်နော်ကဲအဲ့တော့ပထမဆုံးပြိုင်ပွဲဝင်အနေနဲ့သူခေါ်ရင်ကောင်းမလဲဆိုတော့ Morris ဒါလုံးဝမလျှော့ဘူးနော် ရှော့ဆရာ ဒါပေမဲ့ဒါအခုပေါင်းမှာပါလေဘွေးပေါင်းမှာကွာတယ် style ဆရာ ဒါโอเค โอเคရန်ကောင်းနေပြီသားလေး โอเค It's trend is this trend လာပြီသားလေးကိုတတ်မဲ့မေကုန်းလေးကို စပြီနော် လာပြီသားလေးကိုတတ်မဲ့မေကုန်းလေးကို စပြီနော် လာပြီမေကုန်းပါမယ် no is the no please ဟဲ့ဘာနေတယ်တို့တယ်ပါပြီ ကိုသာကိုဗစ်ဗိုင်းရပ်စ်ဖြစ်ခဲ့မယ်ဆိုလို့ရှိရင်ဘာလုပ်မလဲ ဆရာလုံးမဆရာ အပြည့်ဒါပဲလား ဆရာလုံးမလဲအများကြီးအဖြေအများကြီးကျေတင်ရတယ်ဆရာကျွန်တော်ကဆရာရဲ့ဟိုဖုန်းတွေမှာတော့ကတ်နေမယ်ပြီးရင်ဆရာနှာခေါင်းထဲဝင်သွားမယ်ဆရာကိုချောင်းဆိုးပြီးတည်အောင်ကျွန်တော်လုပ်မယ် အပြည့်ဒါပဲလား ဆရာလုံးမလဲအများကြီးအဖြေအများကြီးကျေတင်ရတယ်ဆရာကျွန်တော်ကဆရာရဲ့ဟိုဖုန်းတွေမှာတော့ကတ်နေမယ်ပြီးရင်ဆရာနှာခေါင်းထဲဝင်သွားမယ်ဆရာကိုချောင်းဆိုးပြီးတည်အောင်ကျွန်တော်လုပ်မယ် ကြိုက်တယ်အဲ့လိုအထက်အရာရှိကိုပြန်ခံပြောတာကိုကြိုက်တာโอเคဟုတ်ပြီ ဟေးကြိုက်တယ် thank you အဲ့လိုအထက်အရာရှိကိုပြန်ခံပြောတာကိုကြိုက်တာโอเคဟုတ်ပြီ တတိယစက်စီအမခန်းရဘလောက်တော့မုန်းနေတယ်မသိဘူးစက်စီအမခန်းရဘလောက်တော့မုန်းနေတယ်မသိဘူးဒီစိတ်က it's no intention အာ ဒါရရအောင်ပဲပြောရတဲ့အတွက်ဆရာခွင့်ပါဆရာ โอเคဟုတ်ပြီတာရာဇာနေမဖြစ်နေတာ တောင်းနေပြီတန်း โอเคတာကိုနေရာကိုပြန်ယူနိုင်ပါပြီ thank you is the sorry is the တာနေရာပြန်ယူရကြ minus 1ပါ တက်စီရိုင်းနော် ဒါ minus 1ဖြစ်သွားပါ တ ပြီ ယောက်ရဲ့တယောက်လုံးနေဒီကောဟဲ့ โอเคဒါဆက်လက်ရှင်ပြိုင်လို့ရပါတယ်ဟုတ်ပါပြီโอเคပြိုင်ပွဲဝင်အမတ်စင်နှစ်ကတော့နှစ်ကတော့ဟေးရသမီးညတော့လောကဖွားရွရွ ဟဲ့ဂျပန်နိုင်ငံရောက်နေတယ်လို့ငါခံစားရတယ်ဟာရာဂျီကူဂါတော့ ありがとうございます。ありがとう。 ဒါပေမဲ့သမီးတော့ရေလေးတော့အများကြီးလို့တစ်ဖြက်တွေဖြန်းပြီးအတော့ပဲသမီး โอเค ဖြန့်ရှင်ကောင်းပြီလားကောင်းပြီသမီးလေးဒါပေမဲ့သမီးတော့ရေလေးတော့အများကြီးလို့တစ်ဖြက်တွေဖြန်းပြီးအတော့ပဲသမီး โอเค ဖြန့်ရှင်ကောင်းပြီလားကောင်းပြီသမီးလေးဟာရာဂျီကူ โอเคありがとうございます。ありがとう。 သမီးတော့ရေလေးတော့အများကြီးလို့တစ်ဖြက်တွေဖြန်းပြီးအတော့ပဲသမီး โอเค ဖြန့်ရှင်ကောင်းပြီလားကောင်းပြီသမီးလေး သမီးကိုမေးမဲ့မေးခွန်းကတော့အစကတော့ကိုသာတောင်းရန်စားတောက်နေတဲ့တောင်းစားတယောက်ဆိုလို့ရှိရင်ပြည်သူတွေကိုဘယ်လိုအကျိုးပြု ဒီလိုက်သဘာဝတော့ မေးခွန်းနားလေလားပြန်ပြန်မေးပြရမလား တတိယမြန်မာစကားပြောတယ်မြန်မာစကား ပြန်ပြန်မေးပြရမလား တတိယမြန်မာစကားဒီလိုက်သဘာဝတော့ မေးခွန်းနားလေလားပြန်ပြန်မေးပြရမလား တတိယမြန်မာစကားပြောတယ်မြန်မာစကားနားမလည်ဖြစ်သွားတယ် မေးခွန်းနားလေပြန်မေးပြရမလား come inside လာက come inside လာက ကိုသာတောင်းရန်စားတောက်နေတဲ့တောင်းစားတယောက်ဆိုလို့ရှိရင် ရောင်းစားမ တောင်းစားမတယောက်ဆိုလို့ရှိရင်ပြည်သူတွေကိုဘယ်လိုအကျိုးပြုမလဲ ပြည်သူတွေကို မိစီပြီလား
rerun is the why is the why သမီးဒီနေပါလေဝါနေတော့သမီး ဒီကို question လေးတောက်ပြီးပါ ပြေးကုန်နေသမီး Tami so is the same thing. So is the Tami is. ကျောင်းလို့မရဘူး Ciao. တော့သမီးမေးကုန်နေသမီး Tami so is the same thing. So is the Tami is. မလေးခက်ကြည့်ရဒီကပြောမလားမလေးသမီးဒါ brown သားမဆိုတော့သမီးကပြည်ကြီးဘယ်လိုကျွပြရမလဲဆိုသမီးရရှာဆမ်းမှာပေါ့ဒီရောက်ဒီချာလေး Ciao. Ni a so ni ma le ka ma ya. ရှာဆမ်းမှာဒီရောက်ဒီချာလေး Ciao. Ni a so ni ma le ka ma ya. သမီးကတော့ကိုရှာဆမ်းမှာ Bai do. Buen ni da sang ma mya. ကဲရပါပြီသမီးသမီးရပါပြီကျေးဇူးတင်ပါတယ်သမီးကောင်းဆုံးရှင်မိန်ပေးတဲ့ကျေးဇူးတင်ပါတယ်သမီး good luck သမီး good luck ပါနော် ဒီကောင်လည်းလွယ် Tami ya le rerun is the why. ဘလောက်တော့ဝါလဲဆိုအခုရင်းနေရလားငိုနေရလားမသိဘူး။ပြောင်းနေရလားစိတ်တက်ကြတယ်ငါလည်းမသိတော့။ဟာဒီကတော့ညှိထွေးတာပဲ။အဲမင်းကိုတတ်တယ်ဆိုတာဒီလိုမျိုးခေါ်တယ်ငါကဘယ်လိုပြန်လို့မသိဘူး โอเคနောက်တက်ပြိုင်မဝင်တယောက်ကတော့မစ်ကီ ။ဟာဟဲ့။ BAL ပဲဟဲ့ ဟဲ့โอเคတောင်းမင်းချင်တာကတော့ကိုသာပေါ့နော်အခုကိုသာအခုမော်ဆိုတော်ဆိုတဲ့ crown ကြီးကရခဲ့တယ်ဆိုလို့ရှိရင်ဘာတွေဆက်လုပ်တော့ဖို့အစီအစဉ်ရှိတယ်လဲမော်ဆိုတော်ဆို crown ကြီးကရခဲ့တယ်ဆိုတော့ဘာတွေဆက်လုပ်တော့ဖို့အစီအစဉ်ရှိတယ် မော်ဆိုရောဆိုရဲ crown ရသွားရင်ကျွန်တော်မှာမြန်မာနိုင်ငံမှာအဲ့လို favorite artist တယောက်ဆိုရှိအဲ artist တယောက်ဆိုတာ fish ပေါ့နော်အဲ့တော့မော်ဆိုရောဆိုရဲ crown ရသွားရင် fish လို့မျိုးချင်းနေဆိုနေပညာပြည်သူတွေကို is the ဆိုပြီးပညာပြီးလုပ်နေတယ်လို့ပြောမှာဒီရောက်နော်အမေရောက်တော့ရည်ရတယ်လေ ဟုတ်ပြီကြိုက်တယ်ဖြေပါ ဒါဒိုင်းကိုကဖားရဖားလုပ်ပြီးတော့လက်ထိုးရခေါ်တော့ တားလေးရမ်းတော်တယ် ဟုတ်ပြီ Thank you ပါ ကိုပြန်ယူလို့ရပါပြီ ကြောက်လိုက်တာဟဲ့ ကိုနေကကိုပြန်ယူတဲ့အတွက် -1 ပါ ရေရ ကိုเนี่ยကိုပြန်သွားတဲ့ minus ဆိုရင်ရတာကန် minus ကန်လို့ပြီးသွားပြီ โอเค မိကိုเนี่ยဟဲ့အားလိုက်တာဟဲ့ အဲ့ဒါခက်တာ တော့ချက်ကောက်တိုင်ပွဲဝင်ရတော့ဝီဝီဖြစ်ပါတယ် အာ သမီး လက်ကလေးကတော့လက်ကလေး ကိုချမ်းကိုခွေပြီးကြ မန္တလေးကဟာတာတေးဆောင် ခြေကတော့ခွေပြီးဆက်ကြတယ် လက်ကလေး ကြ က တယ်ကိုချမ်းကိုခွေပြီးကြ မန္တလေးကဟာတာတေးဆောင် ခြေကတော့ခွေပြီးဆက်ကြတယ် โอเคသမီးကိုမေးခဲ့မေးခွန်းကတော့ရောင်းစော်ကြီးသမီးတာပေါ့နော်တပတ်လောက်ဝမ်းချုပ်နေတယ်ဆိုလို့ရှိရင်ဘာလုပ်သွားမလဲ တမိခဏလေးအဲ့ဒါပတ်ချီကမျက်မှန်လေးတက်ပြီးဖြစ်ပါလားလာကိုချီငါ သမီးတာတပတ်လောက်ဝမ်းချုပ်နေမယ်ဆိုရင်ဘာလုပ်မှာ အခုတော့ချုပ်နေတာခံစားလိုက်စားလိုက် ဝမ်းကလုံးဝချုပ်တယ်ဘယ်လိုလုပ်လို့မရဘူးချုပ်တယ် အော်ရောင်းဖြစ်နေအဲ့ဒါမကိုထက်တယ် ဝမ်းကလုံးဝချုပ်တယ်ဘယ်လိုလုပ်လို့မရဘူးချုပ်နေ ရောင်းဖြစ်နေအဲ့ဒါမကိုထက်တယ်မက ကန်းချုပ်နေတဲ့အချိန်မှာသမီးဖွင့်ချင်လို့ဘာလုပ်မလဲ မဟုတ်ဘူးဝမ်းချုပ်နေတာ သမီးကဝမ်းချုပ်နေကိုဝမ်းပွင့်သွားအောင်ဘယ်လိုလုပ်ချင် အော်ဖွင့်သွားဘယ်လိုလုပ်ချင်လဲဟာပြောတော့ဖတ်တော့မယ် ကြည့်ပြီးတော့ ဖြေခိုင်းတာဖြေခိုင်းတာ အာဆရာကပြောတော့ဖတ်တော့မယ် ဖြေခိုင်းတာဖြေခိုင်းတာ အာဆရာကညီမရမယ်တဲ့ မရဘူးဆရာဆွဲမထဲတဲ့ဒီကောင်မြင်းမျိုးပဲလေ ကျွန်တော်သူ့ကြည့်ရိုင်းနေ ရှက်တာပဲကောင်းပြီ သမီးကဆိုလို့ရှိရင်လေစပိအဲ့လိုဝမ်းချုံနေမှာနော်စပိန်ကိုလေခုံဖင်နိုင်ကုန်ဖြုတ်ပြီးတော့မြို့တစ်ပတ်လောက်ပတ်စင်းမယ်ပတ်စင်းမယ်သမီးရဲ့ ဒီနေ့လုံးဖြုတ်ပြီးသေးတယ် ဟုတ်ကဲ့တာတယ်ဒီမျိုးဝမ်းချုပ်နေတယ်ချုပ်နေတာ လမ်းမပြီးသွားတော့တယ်သမီးကိစ္စ ဒီနေ့လုံးဖြုတ်ပြီးသေးတယ် ဟုတ်ကဲ့တာတယ်ဒီမျိုးဝမ်းချုပ်နေတယ်ချုပ်နေတာ လမ်းမပြီးသွားတော့တယ်သမီးကိစ္စ သမီးတန်စိတ်ကြမယ်နော်
သမီးမမှုတော့လာကြောက်ဘူးလို့သမီးရဲ့ရဲလိုက်တာโอเคသမီးရဲ့စပိတ်ပတ်စီမကောင်းပါပြီ โอเคသမီးရဲ့တက်တီကိုကြိုက်သွားပြီကျေးဇူးတင်ပါတယ် စပိတ်မစီကမဆရာပါဆွဲထည့်တယ်မင်းတော့သိုးရတယ် သမီးနေရာပြန်ယူလို့ရပါပြီ မင်းတော့သိုးရတယ် သမီးနေရာပြန်ယူလို့ရပါပြီ သမီးမထင်ရဘူး ဟုတ်ပါပြီ ဘယ်တော့ သမီးမထင်ရဘူး ဟုတ်ပါပြီ ဘယ်တော့နဲ့သမီးဒီမှာပဲနေပါ သမီးဒီပြန်နေပါ အကောင်သေးတော့နော် မင်းရဲ့ကနာတော့ပတ်စပဲနော် ကောင်းသိစိတ်ပြင်းတယ်နော် မင်းရန်ကြောက်တဲ့လူ list ပေါ်လာပြီဒီစနေဒါဆိုရင်စပြောင်းနဲ့စပြောင်း โอเคနောက်တစ်ခါပြိုင်ပွဲဝင်ရတော့ရဲရင်တော်ဖြစ်ပါတယ်အာ လင်းတော့6တွေတူသွားနော် โอเค 6တွေတူသွားနော် โอเคတော့မေးချင်တဲ့မေးခွန်းကတော့ကိုချစ်သူသာကိုအရှိမမရင်းချင်းခံရတာမြင်နေဆိုလို့ရှိရင်ကိုဘာလုပ်မလဲ ဘာလို့ရှိရမလဲဆရာဒီမှာဖြစ် ကိုချစ်သူသာအရှိမတော့ break လုပ်တာကိုခံရတယ်ဆိုလို့ရှိရင်ကိုဘာလုပ်မလဲ အဲ့ဒါရန်တမိုးရှိရဲ့မိကွန်းဖြစ်သွား ကိုချစ်သူသာအရှိမတော့ break လုပ်တာကိုခံရတယ်ဆိုလို့ရှိရင်ကိုဘာလုပ်မလဲ အဲ့ဒါရန်တမိုးရှိရဲ့မိကွန်းဖြစ်သွားပြီ ဘာဖြစ်လို့လဲဆိုတော့ကောင်းကောင်းမွန်မွန်ဖြေရင်လည်းဟိုမှာပြဿနာတက်အောင်လေမကောင်းမွန်မွန်နေဖြေလို့ရှိရင်လည်းကိုချစ်သူသာအရှိမတော့ break လုပ်တာကိုခံရတယ်ဆိုလို့ရှိရင်ကိုဘာလုပ်မလဲ အဲ့ဒါရန်တမိုးရှိရဲ့မိကွန်းဖြစ်သွားပြီ ဘာဖြစ်လို့လဲဆိုတော့ကောင်းကောင်းမွန်မွန်ဖြေရင်လည်းဟိုမှာပြဿနာတက်အောင်လေမကောင်းမွန်မွန်နေဖြေလို့ရှိရင်လည်းဟိုဖြစ်အောင်လေ ဟောလေကိုချစ်သူအိမ်ပြန်ခိုင်းလိုက်မယ်ကိုကကိုချစ်သူနေရာမှာနေလိုက်လေ ဒါအဲ့လောက်တက်နေရှိလားဖြစ်မလား မိုင်းနဲ့ရှော့ပေးပါ ရှိရပဲ ဆက်သက်ဆိုင်သွားပြီ ဒါရရှာရှိတယ် minus ဆက်ပြိုက်တော့မိကွန်းနေရလေရှော့ပါမရဝီရန်စိုးနေပြီတဲလေသူဖြေတော့ဖြေကမရှိအောင် sorry တဲလေငုကိုထဲလိုက်တဲလေကိုအခုကျွန်မမြင်နေပြီ ရှိမှမင်းချင်းခံနေရမ fish ကကိုချစ်သူမှာကိုက fish ကိုမှာမတိတိလုံနေပြီမတိတိလုံနေပြီမှာ fish ကိုအမစပြီးအမအင်ကြီးစပြီးချက်တည်း အဲ့ဒီမှာအရင်စပြောလိုက်မယ် ဟိုဘက်မှာ ဒီဘက်မှာဟိုမှာလေ ဟေးပါကြီးလေ ဘာဟေးပြီးဆက်မလာတော့လားတက်သွားတာတော်ဖြစ်နေရတာဘာစက်တော့ဒီမှာဖတ်လာတော့ ဒီမှာငါလည်းစက်ကုန်းရမှာထွက်ပါလေဟေးဆိုလို့ရှိရင် နှစ်ယောက်ညားတော့ အဲ့ဒီစပြော အဲ့လိုဟေးမှာပဲပြီးသွားပြီလား ပြီးသွားပြီလား အဲ့ကောင်လေ โอเคဒါဟေးပြီးဆက်လာမယ် ဟေးပြီ ငယ်ချင်းခွန်အားမင်းဒါလည်းလာတော့ တော်ပြီလား ဟာ သူနေရာမှာ ဆက်ရည်တော့ငါဆိုလို့ရှိရင်ဟေးလို့ဘာမှလုပ်ခွင့်မရှိဘူး live လုပ်လိုက်မယ်လေ ယောက်ျားလေးနဲ့ပါ အဲ့လေ live နဲ့လည်းကို follower တက်တယ်လေဟာဒါအခွင့်အရေးကိုအသုံးချမှာ Okay thank you darling ဟာကိုနေကိုပြန်ယူလို့ရပါပြီကိုနေကိုပြန်ယူရတဲ့ minus မှာပါ အေးတေး sorry short ချ okay ဝစ်တာ အေးတကယ်လို့ဒီလိုမျိုးအခုဒီမေကုန်းလိုမျိုးဆိုလို့ရှိရင်အခုအားနဲ့သိကျင်တာလို့ကောင်းကောင်းလေးဖြေမယ်ဟိဆိုလို့ရှိရင်ဘယ်လိုဖြေကြပါလို့စဉ်းစားကြည့် အမတ်တိုးကြီးပါမယ်ရှင် okay okay chance ပေးလိုက်မယ် chance ပေးလိုက်မယ်တမိဖြည့်ကြည့်လိုက် အေးဆရာလေဟဲ့ကဲကဝိုင်းကြလေဆရာ အဲ့တကယ်လို့မကျေနပ်အမတ်ပြန်လျှော့နော် ရပါတယ်ဒီဆိုင်ရေးပါ okay တရုပ်ဆောင်ပြပါပြန်တရုပ်ဆောင်ပြ okay ဖြစ်နေပြီနေရတာအာ ဟေးငေါပါလားဟေးငေါပါလားဟေးငေါပါလား ရန်တော့ပါပဲ yes တကယ်တော့လေဒီဟာပဲဆိုတော့ Mego is like very negative ကြာဒါပေမဲ့ကွာအဲ့ဒါ positive လို့ပြော joke ဖြစ်သွားတယ်အရန်တော့တယ် ရန်တော်တမိ တဲလေးရန်တော့တယ်အသေးပေးပါတယ် ပိတ်ဆက်သူတို့နှလုံးသားတော့လုံးဝ အဲ့ဒါနိုင်ငံကြီးသားကောင်းကိစ္စရေလို့ခေါ်တယ် okay မင်း plus 2ပေးလိုက်မယ် ขอบคุณนะครับ okay အေးနော် ရန်တော်ရန်ထိတယ် okay okay နောက်တစ်ယောက်စမယ်နောက်တစ်ယောက်ကိုကြတော့ ရန်ဖြစ်ချင်းနေပြီရဲ့
โอเคတမီးကအချိန်တက်နေဆိုတမီးကိုပဲဆက်ပြီးခေါ်လိုက်မယ်နော်တမီးဟင်းရထွက်လာပါဟင်းရထွက်လာပါတမီးထွက်လာရတဲ့ဒီမှာရှော့ပါတယ်你呀，他妈没理那个，阿扁啊，阿扁啊，တမီးအဲ့နေရာမှာပဲနေပါ哦，这个里没理那么多，对吧？ โอเคတမီးကို 哪里哦？ သမီးကပြီးသွားပြီ တမီးကပြီးသွားပြီနော်တမီးကပြီးသွားပြီပြန်နေလိုက်ပါတော့နောက်ဆုံးပြန်ပွဲဝင်တမီးလေးမင်းခန့်ရှင်းထွက်ပါမယ်သမီးလေးရှင်းထွက်လာတော့ -1 ပါဟုတ်လေ သမီးလေးရှင်းထွက်လာတော့ -1 ပါဟုတ်လေဟုတ်လေ 哇，这哪些搞来着？ခေါ်လို့လာပြီဒီရောက် သမီးလေးအနာ那没骗你嘞？ အနာမှာပဲရက်နေပါတော့ရပြီ 哇，这哪些搞来着？ ခေါ်လို့လာပြီဒီရောက်အဲ့လိုမျိုးလို့ သမီးလေးအနာ那没骗你嘞？ အနာမှာပဲရက်နေပါတော့ရပြီနော်မိကုန်းကပါလဲဆိုတော့ ငွေးချင်တာကို ကိုသာရက်မူးနေတဲ့အချိန်မှာကိုတငယ်တတိုက်က break လောက်တော့မယ်ဆိုလို့ရှိရင်ကိုဘယ်လိုပြန်ခုခံမလဲ အောင်လေမဟုတ်လို့မလုပ်ပါဘူးနော်အောင်လေမပူလို့ချုပ်ပေးမယ်ခလားခံနိုင်နေခုခံနိုင်နေ ဟေးမမိုက်ပြုတ်ကုန်မင်းမိုက်ကိုရမင်းကြည့်နေမင်းမောင်လေးမပြောမိုက်ကိုရမင်းကိုလှုပ်တော့မှာ မောင်းလာပြီမမောင်းလာပြီ မောင်းလာပြီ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 哎呀，忙哪里？忙哪里忙哪里？哎呀，谢谢。你要翻他的龙，听到没？要翻他的龙。 အဲ့ဒီသမီးပြန်ဝင်လိုက်လို့ရတယ်အဲ့ဒါလေးပဲ ဘာဖြစ်တာလို့ညနေခဏနေမှလုံးဘာတူကအတေးကိုဦးလေကောင်းတယ်မိကုန်းလေးကိုတက်ရဲလေတင်းဆောင်ပြီးချီရတယ်လက်ခတ်ပါ အဲ့တော့သမီးဒီနေရာမှာပဲဆက်ပြီးရက်နေလို့ရပါပြီသမီးဒီနေရာမှာပဲဆက်ပြီးတော့ရက်နေလို့ရပါတယ် ဟုတ်ကဲ့ပါရောချောင်း ဟုတ်တယ်ရောချမှာဆရာတမတ်သူ့ကို တော့လမ်းပြီး ဟုတ်ကဲ့ပါရောချောင်း ဟုတ်တယ်ရောချမှာဆရာတမတ်သူ့ကို တော့လမ်းပြီးတော့မားလာတော့မှပြန်ပြီးမိကုန်းလေးလိုက်ကြပါလိမ့်မယ် အဲ့တော့သမီးတို့အားလုံးအရှိကိုတက်လာပါမယ် moral show နဲ့တက်မယ်နော် moral show နဲ့တက်မယ် ready 1 2 3 ready 1 2 3 မလာနဲ့အိမ်မှာနေလိုက်နော် အဲ့မှာပဲနေလိုက်ရောအဲ့မှာပဲနေလိုက်ရောနေလိုက်ရော Okay ဟုတ်ပြီအဲ့တော့ fish ဒီရွက်တီးတဲ့ မလေးပြရအောင် မတ်မာရဲ ဒီထဲမှာ fish ပုံတော့တယ်မှာချက်ချင်းကြံလာကဟိုသူ plus ဒုတိယတစ်ခါဖြေတာအရင်ထိတယ်သူက သူကplus 2 plus 2ပေးတာ မိုင်းတော့ဝါပြတ်နှုတ်သွားတယ် အေးဆက်မပြန်နိုင်နဲ့ပွားတယ် Okay ဒီဘက်ကလည်းစပေးလိုက်တော့ တော်ကဘာမိကုန်းဖြေခဲ့ရလဲဒီမေ့ရတယ်ဘာ ရီးရတယ်မင်းကို ဆူရရင်ဘာလို့လဲဆို သူ့ တော့ ဟိုတောင်းခဲ့တယ်သူကဖြေပါစီလေ ကိုဆရာ fish ဆရာ ဟုတ်ပြီ crown ရိုက် ဒါပေမဲ့တိတ်တိတ်ဆက်စဉ်းစားရတော့အပေါက်လန်တော့တဲ့ပါလေလွားပါတော့ဆိုတော့ဒီမိကုန်းကအေးဆိုတော့ဒီမိကုန်းကကောင်းရင်အရင်ကောင်းမကောင်းမကောင်းဆိုတော့ကောင်းချင်းတော့ကောင်းချင်းပဲ fish စဉ်းစားပါ fish စဉ်းစားပါ fish ကဒီရအတွက်ကို လက်ကလေးထောင်ရတယ်လားဆရာလက်ကလေးထောင်ရတယ်လားဆရာ အဲ့မှာမှန်တယ်မှမြင်နေရတယ် လက်ကလေး မှ ထော န် င်ရ တော့ တယ် ဒီမြေဟုတ်တယ် မမြင်လို့ဟန်ဆောင်လေးမျိုးတွေဘယ်နှမလဲဆိုတော့တနနာဒီ ဒီမှာ ဒီဘက် Okay ဒီဘက်က
တာလီဟင်းရ ဟင်းရမဟုတ်ဆရာ ဟင်းရမောဟင်းရမောပါရရင်တော့ တော် ချစ်သူကအားမပြေပါဘူးလေဟေးဘယ်တလုံးဟင်းတလုံးနဲ့ပြီးသွားတာဟင်းတလုံးနဲ့ပြီးသွားတာ ဟေးတလုံး ဟင်းတလုံးနဲ့ပြီးသွားတာသူဟေးဖြတ်မယ်မမရပါတယ် အဲဒီကတာလီမော်ရစ်က ကျွန်တော်ကရည်စီလိုတဲ့ဆန္ဒနဲ့ပဲပြောလိုက်ပါ ဆရာကိုခံပြောရတာ ဟိုဆရာတို့ရည်စီခြင်းတဲ့စေတနာလေးနဲ့အမျိုးလေးပြောလိုက်တော့ဆရာကဩဆိုတော့ဆရာရောတတ်မယ် လေးရတာလည်းပဲ โอเคတော့တယ် ဒါပေမဲ့ဖြည့်ရတဲ့တတိမို့လို့လေးရနော် โอเค မင်းခန့် သူကတော့အရင် သူက performance တွေပါ performance တွေပါ အတိပြရဲ့အတွက်ကြာ တုံနေရတော့ ဘာဖြစ်တာလဲနေအမပေးခဲ့ပြီးရှော့ရမယ်နော် ဆရာလည်းတုံပါဆိုတုံပေးရဘောင်းက1 2da da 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 မှန်ဗျာမီလေးဟင်းရ ဒီကောင်လည်းတက်သွားပြီတို့ယောက်ျားလည်းမမြင် တိတ်မိကွာပါလေ တောင်းစားမှာတာတုံးသွားပြီငါ့လုံး အဲ့ဒါ ဒါအဖြစ်ဖြစ်ပြတာအဲနင်းလည်းအဲ့အဖြစ်ကောင်းတဲ့အဲ့ဒါပဲပထမမိကွာ တောင်းစား တောင်စားပါဟိုဖြစ်မလဲပြည်သူတွေကိုဘယ်လိုတူတူ တော့တယ်အ အ မ မ ချိုး တို့စားပြီးပြီး စား ပါ ပြီးပြီးသွားတာ အဲ့ဒီအတွက်ကတော့နင်းအမတ်ကတော့ဟိုပဲလေတယ်လီ1 2 2 ဒီမှာအတော့ကတော့ဒီမှာ ဒါအဲ့ဒီနံပါတ်ပဲဒီနံပါတ်ရတာလေဒါပေမဲ့ပြန် ခုနကတော်တော်လေးကောင်း ဒီ ပါ ခုနကတော့နင်းချနင်းနံပါတ်1ဖြစ်ပြီ ရှင်းမလို့တန်ထပ်ပေးလိုက်မယ် plus အေး နော် ခုနဖေးကအရန်ထိရနော် ရန်ထိသွားတယ်သမီးလေးကို test ပေးလိုက်တယ်ရှင်းမ သူကလည်းကြီးရတယ်ခုချိန်ကမခွဲကြတတ်ကိုခဏမှမင်းခွန်ကြီးမတတ်ကိုခဏမှမင်းခွန်ကြီးမလေးစီပြရလားကြောက်တဲ့အားငယ်နေ ပြ လား ရရှင့် ခင်မတဲ့စပယ်ကိုခုံဖြုတ်ပြီးပါနေပတ်မယ်ဆိုဟာမှာ နင်ကဘိုဖေးမဆိုတော့ဒါမဲ့လည်းဖြည့်ရကောင်းကောင်းဖြည့်ရဆိုတော့လေပြရှာပေးပါမယ်ဒါလား ဝါဆိုတော့အဲ့တော့တားလို့သမီးတို့ရှင်းလေနောက်လည်းနည်းလေးပြဆုပ်လို့ရပါပြီโอเคရှင်းအရှိဆုံးဒူလာပါဟိုးအရှိဆုံးဒူလာပါဟိုးအရှိဆုံးဒူလာပါနတ်တော့ကြပြီနော်ပွဲပြီးမှနတ်တာ စုပ်တာမှလလလေးစုပ်ကြ โอเค ရပြီ အဆောက်အအုံရှင်းခိုင်းပေးတာဟိုကလည်းမဟုတ်အဆောက်အအုံလည်းဆယ်မတယ်ပါ တော့ပြပါပြီမစ္စတာမအောင်သုံးရက်တည်း ဆိုအားလုံး crown ရရဲ့လူကိုကြီးညာပေးတော့မယ်အဲ့တော့ပြိုက်ပွဲဝင် Mr. ရဲ့သုံးအောင်လုံးရှေ့ထွက်ပါ မစ္စတာ300 Mr. သုံးအောင်လုံးရှေ့ထွက်ပါ မဟုတ်လေဘကိုဒီမစ္စတာ300စလုံးမလာပါနဲ့ ဟုတ်လေ line နှုတ်ခါပါဗော Mr. သုံးအောင်လုံး စလုံးမလာပါနဲ့ လာပါနဲ့โอเคအဲ့မှာ crown ရရဲ့လူကအမတ်အနည်းဆုံး ဟော အခုပထမဦးဆုံးတတိယလွတ်သွားမဲ့လူကိုအရင်ဆုံးကြီးညာပေးမယ်ရရှိသွားသူကတော့ မလာသေးဘူး တတိယစုကိုရရှိသွားသူကတော့ Morris ဖြစ်ပါတယ် မော်ရီ ဒါဒီမှာဆက်နေလို့ရပါပြီဒီမှာဆက်နေလို့ရပါပြီ အဲဗျောင်းပြန်တော့တယ်လို့ โอเค တို့ဆိုလွဲပဲနော်တယ်လေ โอเคနေတော့ရင်ခုန်နေကြပြီခုန်ပါဦးနေတော့ရင်ခုန်နေကြပြီ တော့မယ် နေတော့ချစ်ကလေးလက်ကလေးတွဲထားလိုက်ပါနေတော့ချစ်ကလေးလက်ကလေးတွဲထားလိုက်ပါ Mr. ဖြစ်သွားတဲ့သူကတော့ တန်တန်ဒုံဒုံ ရဲရင်တော်ဖြစ်ပါတယ်ရဲရင်တော်ဖြစ်ပါတယ်ဟုတ်ပြီ
ညအိဝေး ကျူစင်နာအေးကွာကျူစင်နာအေးဘူးကတော့ဖြစ်တယ် โอเคဒါကိုနေပြန်ယူရအောင် ဂုံကြီးစွာနဲ့သားမတော်ပါနဲ့ဟုတ်ကဲ့အရန်ကောင်းနေပြီ ကဲသမီးလေးတော့အဲ့နဲ့မှနေမယ် သားပါ โอเคသမီးတို့3ယောက်မှာတရားစုရသွားတယ်သမီးလေးကတော့သမီးလေးဝီပဲဖြစ်ပါတယ်ရှက်ပြတာပဲ မခက်တာတော့အားရမေးပါ ဒီ သေး တော့ဆိုးတာပဲကလုတ်ကလီပါကြီးရှက်ပြတာပဲ မခက်တာတော့အားရမေးပါ ဒီ သေး တော့ဆိုးတာပဲကလုတ်ကလီပါကြီးပြောတယ်ဗော သမီးတို့နှစ်ယောက်နည်းနည်းကျောင်းကြောက်ခွန်အားတွေပေးနေမယ်ဒီမနဲ့သမီးတို့နှစ်ယောက်ခွန်အားတွေပေးနေမယ် တယောက်ကအနီမတယောက်ကအပြမ face ဒီကောင် face ပဲကျင်ညာပေးလိုက်ဦး ဒီနံပါတ်ခေါ်မယ်ဒီနံပါတ်ခေါ်မယ်ဒီနံပါတ်ခေါ်နော် The winner of ပြောင်းဆိုတော့ is အန်ဒါ da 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 sweet Mika Mika โอเคคราวนี้จ้าပါလောက်ကနေဆက်ဆက်ဖြစ်နေပြီ congratulations ဝမ်းဆက်တော့သမီးဝမ်းဆက်တော့ one size the one size ဟုတ်ပါအဲ့ one size ဖြစ်နေပြီလေ သမီးရဝမ်းဆက်တော့သမီးချင်းမင်းနေသမီးရေသမီးချင်းမင်းနေပြီဗျာ မင်းဒီလိုဆောင်ဝဲလိုက်ရတော့ကန်ကန်ဆိုးပါတယ်ဒါဝမ်းဆက်ပဲ မေးကြတယ်ဒီ one size သမီးဝမ်းဆက်တော့โอเคသမီးနေနေရပါပြီအဲ့တော့ဒီ Mr. နဲ့ Miss အရှိကြပါ မော်ဆိုရော မိုက်ခါဖြစ်နေတယ် โอเคMr. နဲ့ Miss မော်ဆိုရောကိုအခုလောက်ကမဲ့တစ်တန်ကဘာလဲဆိုတော့ဒါမော်ရဲဆိုတော့ကိုကလုံးဝပြည်သူတွေအတွက် role model လေအဲ့တော့ကိုကပြည်သူတွေအတွက်စံပြဖြစ်နေရမယ်အဲ့တော့သားနဲ့သမီးတို့နှစ်ယောက်ကလွတ်လပ်ရေးပန်းချံမှာဒီဝတ်စုံအတိုင်းပဲအမိုက်တော့ကောက်မှာဖြစ်ပါတယ် congratulations ပါ စံပြနမူနာဖြစ်အောင်လုပ်ပေးပါလို့ request လုပ်ပါတယ်အားလုံးရဲ့ပုံသားတမီးလေးငိုချင်းနေငိုလိုက်ရတမီးငိုအမရဲ့ငိုတမီးငိုချင်းသမီးတငယ်ချင်းနေအကြည့်ပါရောသမီးတငယ်ချင်းတို့ဝါသားနေ သမီးကလွတ်လပ်ရေးကြောက်တယ်နဲ့အရင်အကျိုးပေးရနော် ကျေးဇူးတင်စကားပြောခဲ့ရပါတယ်ကျွန်တော်နောက်ဆုံးကျေးဇူးတင်စကားလေးနဲ့ တဲ့ဒီလိုလေးမှာသူအပိစာလေးတည်မလားကောင်းကချီလေးရှိပါအေးကိုရင်ပြော ကိုရင်ပြောတယ်ဘယ်တော့ဖြစ်သွား အခုကတပိပိုင်လေးကောင်းမ အခုလေ ကိုရင်ပြောတယ်ကိုစံပြဖြစ်သွားပါပြီနော် ဒီစုရတဲ့အတွက် ကျမနိုင်မြည်နေတယ် ကျေးဇူးတင်ရမယ် ဒီစုရရှိရတဲ့ဒီစုရရှိရတဲ့ time လေး စိတ်ထဲမှာဟိုနေ စိတ်ကမဒီလိုမသိတော့ဘူးစိတ်ထဲမှာ ကဲသမီးလေး စကားအရင်ပြောချင်တော့စကားကြီး ပြောချင်တဲ့စကားလေးပြောပါ ဘလို့မထင်မထားဘူးမင်းကဗါလေကိုထင်တာမင်းကဗါလေရရပြီလားခေါင်းပြန်စားရ ရင်းဝဲရပြီလားဖောင်းပြန်ပါလေရင်းဝဲပေးပြီလား ဒီလိုခေါင်းရမလို့ခါမထင်မထားအခုလိုရောက်အောင်လေအိမ်မထရတိုင်းမှာအရှမ်းဝမ်းသာတယ်တပီးတငယ်ချင်းတပီးတငယ်လေးတွေ့တယ် တမီးတငယ်ဆိုပဲ ခေါ်ကြည့်ပါ တမီးတငယ်လေးဆို အားလုံးလည်းကျေးဇူးတင်ပါတယ် โอเคโอเคတာနော်ပြီနော်โอ
เคအားလုံးပဲကျွန်တော်တို့ဒီ season လေးကိုချိန်နေတက်ကြမယ်လို့ပြောနေပါတယ်ပေါ့နော်အဲကြောင့် ကျွန်တော်တို့လုံးဝမကြိုက်ဘူးဒီ အဲကြောင့်ကျွန်တော်တို့ဒီ Family Project ဆိုတဲ့ season ကိုအပတ်စဉ်စနေနေ့တိုင်းမှာကျွန်တော်တို့တင်ဆက်ပေးနေတာဖြစ်ပါတယ်အဲ့တော့ တင်ကျင်တဲ့ပတ်လက်တင်တယ်မတင်တဲ့ပတ်လက်တင်ပါဘူးဗျာကျိုး တော့ချင်းလည်းမလုပ်နိုင်ဘူးနဲ့ကိုပါပဲ အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်ကျေးဇူးတင်စကားပြောချင်တာကတော့ကျွန်တော်ဒီ season လေးကိုလာပြီးတော့ဗောနော်ပေါဝင်အဖြစ်ပေးပြီးတော့တကယ်အကောင်းဆုံးဒီ fashion တွေရောလုံးဝကွာတကယ်ဟိုမြတ်တတ်နဲ့ထိုင်လာလုပ်ပေးပါတယ်ကျွန်တော်တို့ရဲ့ just ကိုကျွန်တော် guest အနေနဲ့ပါဝင်ပေးတဲ့ fish ကိုကျေးဇူးအများကြီးတင်ပါတယ် fish ကတော့ကျွန်တော်ဒီမြန်မာနိုင်ငံလုံးဝ fashion လမ်းစားအမိုက်စားတွေကိုလုံးဝပြင်ဆင်လုပ်ပေးနေရစီစဉ်ပေးနေ stylist ပေါ့နော်ဒါဆိုလို့ရှိရင်လုံးဝဂျပန်မှာပညာသင်ပြီးတော့မှဒီမြန်မာနိုင်ငံမှာ stylist အနေနဲ့ဒီလိုကမှတပွဲ stylist အနေနဲ့လာပြီးတော့ရက်တည်နေတာပေါ့နော် ဒီကောင်တိတ်ပါနော် fish ဘလောက်တော့လည်းမသိဘူးကျမကိုပဲကြည့်လိုက်ကျမရဲ့တပ်ပတောက်ပနေမှုအပြည့်ပဲ အပြည့်ကိုကြည့်လိုက် โอเคနောက်တစ်ခုကျေးဇူးတင်ချင်တာကတော့အခုပေါ့နော်ကျွန်တော်ဒီအဝတ်စားတွေကျွန်တော်တို့အဝတ်စားတွေအကုန်လုံး fashion အဝတ်စားအကုန်လုံးကိုဗာလဲကိုကြီးပတ်မိုးပေးတဲ့ Rama ကကိုချက်ထရာကိုလည်းတကယ်ကျေးဇူးအများကြီးတင်ပါတယ်လို့ ဒါပဲဗျာ ပြီးတော့လို့ရှိရင်ဒီအမီတွေအလှပဆုံးဖြစ်အောင်စပီလေးတွေကိုပတ်မိုးကူညီပေးတဲ့ Omega မီမီကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ ဒီမှာလည်းရှင် ပြီးတော့လို့ရှိရင်ကျွန်တော်တို့ပေါ့နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ဒီပေါ့နော်ရိုက်ကူးရေးအတွက်ကိုနေရာစီစဉ်ပေးတဲ့ဒီ balance မိသားစုအားလုံးလည်းကျေးဇူးအများကြီးတင်ပါတယ် ကျေးဇူးတင်ပါတယ်ရှင် ပြီးတော့ကြည့်ရှင်းပေးနေပြည်သူအားလုံးလည်းကျေးဇူးအများကြီးတင်ပါတယ် ကျေးဇူးတင်ပါတယ်ရှင် ကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပြီးတော့အားလုံးအမိုက်တက်တော့ပဲအားလုံးကျွန်တော်တို့ဒီ game season လေးမှာအရင် game တွေနဲ့မတူဘဲနဲ့အားလုံးပိတ်ကလေးတစ်ခုရှိပါတယ်အဲ့ဒါလေးကိုကျွန်တော်ခေါ်လာခဲ့ပါမယ်ခဏလေးပါ ဟာပိတ်တယ်ဖွင့်နေတယ်ဘာလို့ ဟုတ်ကဲ့ ဒီမှာမိသားတဲ့ဒီမှာမိသားစိတ် ကျွန်တော်ဒီသားလာပြီးတော့မှလက်တီးတစ်ချက်စီထိုးပါတော့ Pain is the pain is the pain is the pain is ပိတ် မင်းတို့ကောပါလေမကြောက်တော့ဘူးဗျာ you ဒီရဆက်လို့ပြော မင်းတို့နဲ့ red တွေနဲ့တော့ကြိတ် ပြော မယ် မယ်နော်သိတယ်နော် မမေကဘာအောင်ကောက်တောက်တယ် ဒီနေ့စင်းနေချက်ရမယ် ကောက်စရာကြီးတော့ ဒီနေ့နေကြ ဟဲ့ဒါပေမဲ့တိုင်လေးကီပြီးတော့လာတယ်ဒီရလေးအပြည့်ဆိုတော့လာတယ်နော် Miss ကိုဖောင်း ဘကောရို miss ဘကောရို နည်းမသိဘူး Miss miss ခဏ ဘ လေး ကော တော့ ရို တွေ့နေခဏလေးတော့တွေ့နေ ဘူးလဲ ဟောပေါ့အကိုမချမ်းခဏ miss ဘကောရို Happy birthday to you Happy birthday to you Happy birthday dear Bella Happy birthday to you Happy birthday ပါ ဒီနေ့ကမဟုတ်ပါဘူးเนาะမနေ့ကဟို fish ရဲ့မွေးနေ့ဆိုတော့ကျွန်တော်ဒီနေ့မှာဗဒေးဒါကက်ကလေးပါကျေးဇူးလိုက်တင်ပါတယ် သူကဘာဖြစ်တာလဲဟဲ့ โอเคအားလုံးတဒါပါစားပါလို့တကယ်ဟဲ့ကောင်းနေရ ကောင်းပါ Thank you so much ပါ အရင်ခံ Princess လေးကြည့်လိုက်ဒီပါကိမှုစားဇနီးမောင်နဲ့ အမိုက်ကောက်ချင်းလူပညာလေးပါကျွန်တော်တို့အိမ်မှာရှုံးမရတဲ့ဒီ public area မှာကျွန်တော်တို့အမိုက်ကိုလိုက်တော့ပါတယ် တောင်းရလေကောင်းရလေ လိုက်တော့ပြီးတော့ဟုတ်ပါလိုက်ကြည့်ပြီးတော့ ခေါင်းလေးခေါင်းလေးခေါင်းလေးဟိုနားမှာမဟုတ်လေလူများနေတော့ ညောင်းနေတော့မှလည်းတော့လည်းအင်းထဲမှာရှိတဲ့လူတွေအမိုက်ကြီးပါ ဒီဘက်တော့ဆက်တော့ တို့ကကိုယ့်ရဲ့ကားနားမှာအောက်မှာကိုဖိုက်နေကြတယ်ဟုတ်တယ်ကွာ
ကျမ်းပါတော့အဲ့ဒါယုံကြည်ရအော်ပထမတစ်ခေါက်ကဆိုင်နေလို့ ကမကောက်ကောက် ဆိုင်နေဆောက်လို့ဝစ်ပြီးတော့ let's step ပြရတယ်အခုကအမိုက်ကောက်ကလည်းအာဒီဗန်ယူလာပဲတဲ့ဒီလိုတော့ပါတယ် တော်သေးလေ ဟောအများကြီး ငါ့ဆိုလည်းကောက်ကွာကျန်တာပါစေမိုက်ပြီးတဲ့ဒီကားလိုက်တော့အောင်မယ်ကျန်ပါလားအဲ့ဒီကောင်ကိုရှေ့မှာတောက်တယ်ဆို ဟမ် မိတ်ဆွေကြီးရတယ် ဟိုဒီ over ကြီးဆက်သွားအောင်ပါလေဟောဒီနားလေးပါလေမကောက်နဲ့လေ ရိုက်ပါဟုတ်တယ် နဲသေးလား ငါ့ကူကြောတယ် အကုန်လုံးမပြောင်းအောင်နော်ဟာကိုယ်ကညင်းလို့မရဘူးနော် ကျွန်တော်တို့အခုတွေ့ကျွန်တော်တို့ရဲ့ပြည်ပြန်လေးကိုကျွန်တော်တို့စက္ကန့်တော့တောင်းရင်းနဲ့ဆန်းဆောင်ပြီးတော့ပါပြီ။ငါပေါ်နေတယ်။ငါပေါ်နေမှာကျွန်တော်အမှားကြီးတက်သွားပါပြီ။ဟိုမျိုးရမျိုးရဘာလဲချမ်းရနော်။ဘာပြောဒီလိုရန်ကုန်မြို့ရဲ့အချိန်ကြီးကနေဖြစ်တဲ့မြို့လေကောင်ဖြစ်တဲ့ဘယ်လိုမှမကျပါအမှားကြီးရှိရတော့စိတ်မကောင်းစရာပေါ့နော်။ဒီဗီဒီယိုရှိတဲ့လူတွေအားလုံးလည်းကိုအမှားပြီးတော့မယ်ဆိုရင်အဒီလေးတစ်ခုလေးရှိပြီးတော့ကျွန်တော်တို့မှမဟုတ်တခြားလူတွေအများကြီးအတွက်ဒီမိုက်တွေကစိတ်နှောက်ချက်ဖြစ်တယ်တောင်းအင်းငင်းနေဆိုတာလေးဒီစစ်တင်းနဲ့တန်ဖိုးထားပြီးတော့ဒီလေးကြပါလို့အားလုံးတိုက်တွန်းလုပ်ဆက်ပါတယ်။ဒါက